အားလုံးမင်္ဂလာပါရှင်။ဒါရှိတော့ရမင်းဂျပန်တနင်္ဂနွေမှာရမင်းဆန်စီပဲဖြစ်ပါလိမ့်ရှင်။အခုဗီဒီယိုဖိုင်လေးကတော့အန်ဖိုကျောင်းသားများအတွက်ခန်းကြီးတင်ပေးနေတာပညာဒါနဖြစ်နေတင်ပေးနေတာဒီတိုင်းဗီဒီယိုဖိုင်လေးပဲဖြစ်ပါလိမ့်ရှင်။ဒီဗီဒီယိုဖိုင်လေးပြီးရင်တော့အန်ဖိုခန်းကြီးအလုံး100လေးလာကြရမှာအလုံး100ကိုတော့ဘောနော်မှန်နီး100လုံးကောင်းတဲ့မဝင်တော့မှ50 60လောက်ကတော့အနည်းဆုံးကောင်းတဲ့မှာကျန်ရမယ်လို့ထင်ပါတယ်။ဒါဆိုရင်61ခန်းကြီးလေးကနေစကြည့်ရအောင်ပါနော်။ပထမဆုံးတင်ပေးခြင်းနဲ့ခန်းကြီးလေးကဆန်ဆိုတဲ့ခန်းကြီးပါဆန်ခုမဲဆန်ခန်းကြီးပုံစံလေးအရင်ဆွဲကြည့်ကြရင်ဒီ1 2 4 5 6ဒီအဆက်20ဖယ်လိုက်ရင်တပင်ကြီးပဲအဆက်20ပဲပို့လာတယ်အဲ့တော့အဆက်20ကိုမှတ်မိအောင်2ယောက်သာအပင်နေရောင်းပြီးတော့ဆန်နေဝဲကြတယ်ပေါ့နှစ်ယောက်သားအပင်လေးတွေရောင်းပြီးတော့ဆန်လေးတွေဝဲရတယ်ပေါ့နှစ်ယောက်သားနှစ်ဆက်ကိုမှတ်မိအောင်နှစ်ယောက်သားအပင်လေးတွေရောင်းပြီးတော့ခိုမဲဆိုတဲ့ဆန်ဝဲကြတယ်ပေါ့နှစ်ယောက်သားအပင်လေးတွေရောင်းပြီးတော့ဆန်ဝဲကြတယ်လို့မှတ်လိုက်မယ်နောက်ထပ်ခန်းကြီးလေးကတော့တွဲလုံးဖြစ်နေတင်ပေးချင်တာပေါ့နော်တလုံးချင်းစီလဲတုံးကြပေမဲ့ M4 မှာတော့ရာဆိုင်းဆိုပြီးတော့တွဲလျက်ပဲမေးတာမလို့ခန်းကြီးနှလုံးစာပါဝါတာမလို့62 63ဆိုပြီးတော့တင်ပေးပါမယ်အဲ့တော့ဟင်းသီးဟိရွက်ခန်းကြီးကနှလုံးပေါင်းဖြစ်တဲ့အတွက်ကြောင့်ចောင်းသားတွေကိုခေါင်းထဲမှာတဆင်ချင်းစီမှတ်ပြီးဟင်းသီးဟိရွက်ဆိုရင်ဟင်းသီးဟိရွက်ခန်းကြီးကိုတွေးတာနဲ့ဘယ်မှာဆိုင်မလဲဆိုတော့ရွာမှာဆိုင်မယ်လို့မှတ်မိဒီခန်းကြီးလေးကရွာဆိုတာတိပြပြပုံမထင်ပါနဲ့အရှိအဗီဒီယိုဖိုင်မှာခွဲကြည့်ရင်တော့ဒါကလေခွင်းဒါကမြေကြီးလေတွေမြေတွေရှိတဲ့ဒီအတွဲလိုက်ဆိုအဲ့ဒါရွာရာဆိုင်လို့ခေါင်းထဲမှာတွေးတာနဲ့ဟင်းသီးဟိရွက်လိုကြတာနဲ့ရွာမှာစိုက်တယ်လို့မှတ်ရွာဆိုတာလေတွေမြေကြီးတွေပါတာရွာဘသူစိုက်လဲဆိုအမခတာခဏမလေးနဲ့တူလို့မအမစိုက်တယ်တစ်နှစ်ပတ်လုံးစိုက်တာဒီဟာလေးကတစ်ပြောင်းမြန်လေးနဲ့တူလို့တစ်ပြောင်းမြန်လေးနဲ့တူလို့ပြန်ပြောရင်ရာဆိုင်ကအရှိတဝက်ကိုအရင်ကြက်ပေးသွားတာဟင်းသီးဟိရွက်လိုကြတာနဲ့ခေါင်းထဲမှာတွေးရမှာဘမစိုက်လဲဆိုတော့ဟင်းသီးဟိရွက်တွေကိုရွာမှာစိုက်တယ်ရွာမှာစိုက်တယ်ဘသူကလဲဆိုတော့အမကဘလို့ဆိုင်လဲဆိုတစ်နှစ်ပတ်လုံးဆိုင်တယ်။ဒါဆိုရာဆိုင်ကရရောက်သွားပြီ။ပြီးတော့ဘာကြံသေးလဲဆိုတော့ဒီဘက်တစ်ချံဆိုင်လေးကြံသေးတယ်။ဟင်းသီးဟိရွက်တွေဘမလဲဆိုင်လဲဆိုတော့အချို့ကမြက်ခင်းပေါ်မှာလဲဆိုင်တယ်။မြက်ခင်းပေါ်မှာလဲဆိုင်ဒါမြက်ခင်း။ရွာကဘမဆိုင်လဲဆိုတော့မြက်ခင်းပေါ်မှာလဲဆိုင်တယ်။ပြီးတော့ရင်1 2 3လက်ရှိအောင်ဆိုင်ပြိုးနေတာ3ပေါ့နော်3လက်ရှိအောင်ဆိုင်ပြိုးနေတဲ့အပြင်3ပင်ရှိတယ်ပေါ့3ပင်ပြန်ပြောရင်ကျောင်းသားတွေစိတ်ထဲမှာဟင်းသီးဟိရွက်ဆိုရင်ရာဆိုင်ဆိုတာ M5 မှာတီးသွားရောဟင်းသီးဟိရွက်တွေဘယ်မှာစိုက်ကြမလဲဆိုရွာမှာစိုက်မယ်ရွာခန်းကြီးရေးလိုက်ဘသူကစိုက်လဲဆိုအမကတနှစ်ပတ်လုံးစိုက်တယ်ပြီးတော့ရွာရဲ့ဘယ်နေရာမှာစိုက်လဲဆိုမြက်ခင်းပေါ်မှာလဲစိုက်တယ်ဘယ်နှပင်လဲဆိုတော့တပင်နှစ်ပင်၃ပင်စိုက်ထားသေးတယ်ပေါ့မြက်ခင်းပေါ်မှာလဲ၃ပင်စိုက်ထားသေးတယ်ပေါ့ဟင်းသီးဟိရွက်ဆိုရင်ရွာမှာစိုက်မယ်အမကတစ်နှစ်ပတ်လုံးစိုက်တယ်မြက်ခင်းပေါ်မှာလည်းစိုက်တယ်ဘယ်နှပင်လဲဆိုတော့သုံးပင်စိုက်တယ်ပေါ့ဒါရအတွက်ဒါဆိုင်အတွက်ဆန်လို့ကြားရင်ဘယ်လိုလုပ်ပြီးဆန်ဝဲလဲဆိုတော့နှစ်ယောက်သားအပင်ရောင်းပြီးဆန်ဝဲတယ်လို့မှတ်မယ်ဒါဆိုခန်းကြီးသုံးလုံးပြီးသွားပြီနော်နောက်တစ်ခုလေးလုံးမြောက်ကလက်ဖက်ရည်လက်ဖက်ရည်ပေါ့တူပိုင်ချအိုချတော့ခိုးချတော့ဝဲချလက်ဖက်ရည်ဒါဆိုဘလို့မှတ်မလဲဆိုတော့ဒီဟာမြက်ခင်းလေးမြက်ခင်းဒါအမိုးဒီရောက်ကဟာလေးကမြင်အောင်ကြည့်ခါတာခဏဟိုလေးနဲ့တူတူပဲဟိုနဲ့ဆင်းနေမြက်ခင်းလေးပေါ်မှာထိုင်နေတဲ့ချိန်ပဲဖြစ်ဖြစ်အမိုးအောက်မှာနားတဲ့ချိန်ပဲဖြစ်ဖြစ်ဟိုးဝေးယူကြည့်ရင်နဲ့ဟိုလေးနဲ့တူလို့ဟိုးဝေးယူငီးကြည့်ရင်နဲ့လက်ဖက်ရည်လေးတောက်တယ်ပေါ့မြက်ခင်းပေါ်မှာနားတဲ့ချိန်ပဲဖြစ်ဖြစ်အလုပ်လုပ်ပြီးရင်ချို့ကမြက်ခင်းပေါ်မှာနားတယ်လေမြက်ခင်းပေါ်မှာပဲနားနားအိမ်အမိုးအောက်မှာပဲနားနားဟိုးဝေးယူငေးကြည့်ရင်နဲ့ဘာတောက်လဲဆိုတော့ချာဆိုတဲ့လက်ဖက်ရည်ပေါ့အိုချာတို့ခိုးချာတို့တောက်တယ်လို့မှတ်ပါမယ်ဒါဆိုရင်ငါးလုံးမြောက်ငါးလုံးမြောက်ကစောင်းဦးခန်းကြီးဒီအစိအပိုင်းလေးကတော့ဂျပန်ယူဆရရှိပေမဲ့တိုက်ရှိရတော့ဒီဟာလေးကိုဝါတန့်ရှိလို့ပဲမှတ်ပေးမယ်တနမ်းမှာတင်တဲ့ဒီစိတ်ပိုင်းကဝါတက်ရှိလို့ပဲမှတ်လို့ပြောလိုက်တယ်။ဘာလို့လဲဆိုတော့
ဝတိုက်ရှိခန်းကြီးရဲ့အရှိပိုင်းလေးနဲ့တူတာမလို့ဝတိုက်ရှိဝတိုက်ရှိတို့အတွက်ဝတိုက်ရှိတို့အတွက်ဒါမီမီးစလုံးနဲ့ရာသီဥတုကဘယ်ချိန်မှာတည်းကမီးစလုံးလဲဆိုတော့အခိစောင်းရာသီတည်းကမီးစလုံးနဲ့ဝတိုက်ရှိဝတိုက်ရှိအတွက်မီးစလုံးနဲ့ရာသီဥတုကအခိစောင်းရာသီတည်းကမီးစလုံးနဲ့လို့မှတ်မိနောက်တစ်ခုနွေးတာနွေးတာပူရာမုံနွေးတာပူပဲပူဘူးနွေးပဲနွေးနွေးနေကြနေရပူရှင်ကြောင့်ချမ်းနေလေနေပူတဲ့နေရာသွားလိုက်နွေးသွားတယ်လေပူသည်ဖြစ်စေနွေးသည်ဖြစ်စေနေကြဒါတွေမကဘူးဘာကြောင့်နွေးနိုင်လဲဆိုရင်တယောက်နှစ်ယောက်သုံးယောက်တနေ3 4 5ဒီရောက်ကအစိပ်ပိုင်းလေးကတုံမော်ဓာချီခန့်ကြီးရဟာလေတူတယ်ပေါ့နော်ခေါင်းထဲမှာလေအကြောင်းသားတွေကနွေးတယ်လို့စဉ်းစားပြီးဆိုတာနဲ့အတတကိုင်းဆိုနွေးတယ်လို့သိတယ်လေနွေးတယ်ကြတာနဲ့ဘာကြောင့်နွေးနိုင်လဲဆိုတော့နေကြောင့်နွေးနိုင်တယ်ဘသူကနွေးရလဲဆိုတော့တငယ်ချင်းသုံးယောက်ကနွေးနေတာနွေးတယ်လို့ကြားရင်ဘာကြောင့်နွေးလဲဆိုတော့နေကြောင့်နွေးတယ်ဘသူကနွေးလဲဆိုတော့တယောက်နှစ်ယောက်သုံးယောက်ဘယ်သုံးအောင်လဲဆိုတော့တငယ်ချင်းသုံးယောက်ကနေကြောင့်နွေးတယ်နေကြောင့်နွေးတယ်သုံးယောက်သာတငယ်ချင်းသုံးယောက်ကနေကြောင့်နွေးတယ်လို့မှတ်မယ်ဒါဆိုရင်6လုံးပြီးသွားပြီ9လုံးနဲ့10လုံးမြောက်ကိုအတွဲလိုက်တင်ပါမလို့9ခွန်9ရှစ်လို့တက်ပေးထားတာတစ်လုံးချင်းစီမှာလည်းဒိဗယ်ရှိပေမဲ့ဒါရှိကတော့4မှာအမေးများတဲ့အတွဲလိုက်ရှာရှင်းဖြစ်နေတင်ပြီးသွားမှာဖြစ်တယ်တစ်လုံးချင်းစီမှာလည်းဒိဗယ်မရှိဘူးမဟုတ်ဘူးရှိပါတယ်ဒါပေမဲ့တစ်လုံးချင်းမေးတာမမေးဘူးမုံမေးတယ်တလုံးချင်းထက်စာရင်တွဲလုံးကိုမေးတာပုံများလို့တွဲလုံးကိုပဲဥတည်ပြီးတော့တင်ပြီးသွားပါမယ်အတွဲလိုက်ကရှာရှင်းဓာတ်ပုံသူတို့နှစ်ခုပေါင်းလိုက်ရင်ဓာတ်ပုံဆိုတဲ့ခန်းကြီးထွက်လာတယ်ဒါဆိုရင်ဓာတ်ပုံခန်းကြီးမတင်ဘူးခုနဟင်းသီးဟင်းရွက်တွဲသလိုပဲဆိုရင်ကျောင်းသားတွေကိုခေါင်းထဲမှာဟင်းသီးဟင်းရွက်လို့ကြားတာနဲ့ရွာမှာအမကတစ်နှစ်ပတ်လုံးစိုက်တယ်မြက်ခဲမှာလည်းစိုက်ထားတဲ့အပင်၃ပင်ရှိတယ်ဆိုပြီးတော့တင်ပေးလိုက်တယ်ဆန်ဆိုရင်နှစ်ယောက်သားအပင်ရောင်းပြီးဆံဝဲတယ်တင်ပေးလက်ဖက်ရည်ပဲချင်းတောက်လဲဆိုရင်အဲညက်ခင်းပေါ်မှာနားတဲ့အချိန်အမိုးအောင်မှာနားတဲ့အချိန်ဟိုဝဲကိုငေးကြည့်ရင်လည်းလက်ဖက်ရည်တောက်တယ်ဆောင်းဆောင်းဆိုမှတော့ဆောင်းဆိုတာလဲဆောင်းဟာချမ်းနဲ့တည်းမှာပါတော့ချမ်းနဲ့သဘောတက်ရောက်တဲ့ဟာဆိုရင်ချမ်းနဲ့အချိန်မှာလှုပ်လို့ရတယ်မီးလုံတယ်ဘယ်သူလဲဆိုတော့ဝတ်တိုက်ရှိကဝတ်တိုက်ရှိကမီးစလုံးတာဆောင်းရသည်ဒါဆိုရင်နွေးတယ်ဘာကြောင့်နွေးလဲဆိုတော့နေကြောင့်နွေးတယ်။ဘသူကနွေးလဲဆိုတော့တငယ်ချင်း၃ယောက်ကနွေးတယ်။ဒီအထိပြောပြီးအခုကဓာတ်ပုံ။တစ်လုံးနဲ့ကတော့ဓာတ်ပုံမဟုတ်ဘူး။နှလုံးပေါင်းလိုက်ရင်ဓာတ်ပုံဖြစ်တာကိုသင်ပြီးမယ်။အဲ့တော့ကိုယ်စိတ်ထဲမှာအခုဓာတ်ပုံခန်းကြီးကိုခေါင်းထဲမှာတွေးပြီးဆိုရင်ဓာတ်ပုံရရင်ဓာတ်ပုံဆိုင်ကိုသွားပြီ။အမိုးလေးထည့်လိုက်ပြီ။ဆိုင်ရင်မိုးလေးကိုသွားပြီ။ဓာတ်ပုံဆိုင်မိုးလေးကိုသွားပြီ။ဘယ်နှမိနစ်လောက်ရရလဲဆိုတော့မကြည့်ဒီမှာ5မိနစ်ငါမဓာတ်ပုံရိုက်ပြီးတခါတည်းမရောက်5မိနစ်ဆောင်ပါတယ်5မိနစ်ငါးလေးနဲ့တူလို့ဓာတ်ပုံရိုက်ချင်တယ်ဆိုရင်ဘယ်သွားလဲဆိုအမိုးသွားတယ်ဆိုင်ရင်မိုးအောက်ကိုသွားတယ်ဘယ်နှမိနစ်လောက်ဆောင်ပါလဲဆို5မိနစ်5မိနစ်တခါတခါရိုက်ရင်5မိနစ်လောက်ဆောင်ပါတယ်ဒါပေမဲ့အချို့ဆိုင်တွေကတခါတခါရိုက်ရင်10မိနစ်လောက်ဆောင်ပါတယ်30ပုံစံလေးပါလို့ဒါကရှာရှင်းရရှာပိုင်းပြီးသွားပြီ10မိနစ်လောက်ဆောင်ပါတယ်ဓာတ်ပုံရိုက်တဲ့အချိန်ဘာလို့ ਆ လဲမြင်ကြည့်မျက်လုံးကလေမျက်စိကလေဓာတ်ပုံရိုက်မျက်လုံးကလေတနေရာတည်းကိုပဲကြည့်နေရတယ်တောင်ကြီးမြောက်ကြီးလို့လို့မြောင်တနေရာတည်းပဲကြည့်ရတယ်ပြီးတော့ဓာတ်ပုံကလေကိုကဓာတ်ပုံနဲ့လို့ရင်ဓာတ်ပုံနဲ့ယူလို့မရဘူး10ပုံလား10ပုံလားရွေးရတယ်လေဘယ်နှပုံရိုက်လာလဲဆိုတော့10ပုံရိုက်လာတယ်လို့မှတ်လိုက်မယ်အစိပ်ပိုင်းတွေကိုဆက်ပြောသွားတာနော်ပြန်ပြောရင်ចောင်းသားကောင်းထဲမှာဓာတ်ပုံရိုက်တော့မယ်တွေးရင်ကိုပေါ့ကိုဆက်ဖီရိုက်တာကိုပြောတာမဟုတ်ဘူးပေါ့နော်ဓာတ်ပုံရိုက်ရင်ဆိုင်အောင်သွားရိုက်တယ်ရိုက်ရင်အခုရိုက်အခုမထွက်ဘူး5မိနစ်ဆောင်းပါတယ်တခါတလေ10မိနစ်ဆောင်ပါတယ်ဓာတ်ပုံရိုက်ပြီဆိုဘယ်လိုရိုက်ရလဲဆိုမျက်စိကတနေရာတဲကိုပဲကြည့်ရတယ်ပြီးတော့10ပုံယူလာရတယ်ဒါရှာအတွက်ဒါရှင်းအတွက်မှတ်ရတာများတာမှန်မင်းပဲလေကိုကကိုဇလန်းလေးဖြစ်နေရေးနေရမှာပဲလေရေးနေရမယ့်အချိန်မှာကိုကခေါင်းထဲမှာပေါ်လောင်ပြပြသွားတာဓာတ်ပုံလိုကြားလိုက်တာနဲ့ចောင်းသားတွေဒီဆိုင်မှာသွားရိုက်တယ်ရိုက်ရင်5မိနစ်ထိုင်ဆောင်နေတခါတလေ10မိနစ်ကြာတတ်တယ်ဓာတ်ပုံရရင်မျက်လုံးက
ကင်မရာတနေရာတဲ့ကိုပဲကြည့်ပြီးတော့ရှစ်ပုံရိုက်လာတယ်ပေါ့အရှေ့ရရှာအနောက်ကရှင်ရှာရှင်ဒါဆိုရင်ဓာတ်ပုံရိုက်ရင်ဓာတ်ပုံဆောင်တွားရိုက်တဲ့အဖြစ်အပျက်ကိုမြင်ပြီးခင်းကြီးရေဟင်းသီးဟင်းရွက်ဆိုရင်စိုက်ပြိုးတာကိုရေစောင်းဦးရာသီဆိုရင်မီးလောင်တာကိုတွေးနွေးတာဆိုရင်နေကြောင့်နွေးတာကိုတွေးဒါဆိုရင်69ခန်းကြီးအနီလို့ကြာရင်မြေနီကိုတွေးအနီလို့ခေါင်းမှတ်ထားမယ်နော်အနီအောင်လို့ကြာတာ ਨੇ မြေနီမြေနီမုံနေရှိရလေအနီလို့ကြာရင်မြေနီလို့တွေးမြေကြီးကောက်ဆွဲလိုက်အနီအောင်မြေကြီးမှာပေါ့နော်အနီအောင်လို့ကြာတာ ਨੇ မှတ်မိအောင်တစ်ဝက်လောက်မှတ်မိအောင်မြေနီမုံလို့မှတ်မြေကြီးကနီနေတယ်ခြေရ400တွေးတယ်ပေါ့100 200 300 400ပြန်ပြောရင်အနီလို့ကြာတာ ਨੇ ဘာနီလဲဆိုမြေနီကောင်းထဲမှာအနီလို့တွေးတာနဲ့ခန်းကြီးမှတ်မိဖို့မြေနီလို့မှတ်မြေကြီးအနီအောင်မလို့မြေကြီးပေါ်မှာ600 100 200 300 400 600 400တွေးတယ်ပေါ့အနီလို့ကြိုင်းမြေနီလို့မှတ်မြေကြီး600 400လို့မှတ်နောက်ဆုံးတစ်ခုကပြောင်းလဲတာခါဝါရီမတ်ပြောင်းလဲသွားတယ်1 2 3 4 56 9 10 9အရင်မိုးအောက်ကိုလေအရင်မိုးအောက်ကိုတစ်နှစ်နှစ်နှစ်သုံးနှစ်လေးနှစ်လောက်ရှိပြီပြန်မရောက်တာဒါရှိဗီဒီယိုဖိုင်နယ်လိုက်လေးလာလို့ဆိုတည်တယ်တပုံစံမြင်တက်ဆန်လို့ပဲမှတ်ခိုင်းတာတပုံစံမြင်တက်ဆန်နေကြတော့တအများကြီးပြောင်းလဲသွားတယ်ပေါ့ကိုယ့်ရဲ့အရင်မိုးအောက်ကိုတစ်နှစ်နှစ်နှစ်၃နှစ်၄နှစ်လောက်ပြန်မရောက်တာတလေးနဲ့တူလို့တက်ဆန်အများကြီးပြောင်းလဲသွားတယ်လို့မှတ်မယ်ဒီခန်းကြီးနောက်မှာဝါရီမတ်ထရင်ခါဝါရီမတ်ကပြောင်းလဲတယ်နာထရင်ဟန်နာထူးဆန်းတာပြောင်းလဲသွားမှတော့အရာရာထူးဆန်းနေပြီပေါ့ဘလို့ပြောင်းလဲသွားလဲဆိုတော့ကိုယ့်ရဲ့အင်းရဲ့မိုးအောက်ကိုတစ်နှစ်နှစ်နှစ်၃နှစ်၄နှစ်လေးနှစ်လောက်ပြန်မရောက်တာဘလောက်တောင်ပြောင်းလဲသွားလဲဆိုတော့အများကြီးပြောင်းလဲသွားတယ်တနေတူလို့တက်ဆန်လို့ပြောလိုက်တာနော်ကြည့်ဒါဆိုရင်တော့ဒီနေ့ပညာလနာတင်ပေးခြင်းနဲ့အလုံးစဲလုံးပြီးပါပြီဒေတန်ဒီပြီးသွားပါပြီနော်ပုံစံတိုင်းအကြောင်းအကျောင်းသူများအနေနဲ့လိုက်လေးလာတယ်ဆိုလို့ရှိရင် list လေးလည်းမှတ်ထားပေးပါ comment မှာလည်းအဆင်ပြေတယ်မပြေဘူးဒီတိုင်းပဲကြည်လာဟိုတင်ပေးတယ်လေနော်တချို့ကဒီတိုင်းပညာလနာဖြစ်နေဖြန့်ပေးတယ်အကြောင်းသားများအနေနဲ့ကတကယ်ပဲဒီပညာလနာအဖြစ်နဲ့ဝင်ရောက်လေ့လာလို့မိမိတို့အတွက်အကျိုးရှိသွားတယ်ဆိုလို့ရှိရင်တင်တဲ့အကြောင်းဘက်ကိုအဆင်ပြေတယ်မပြေဘူးအဲ comment လေးပဲဝတ်ချက်ပြတ်မှတ်မိပါနော်စောင့်ပြီးတော့ကြည့်ပေးတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်